Okay, ဒီတက္ကသိုလ်မှာမိတ်ဆွေတို့ကျွန်တော်က PHP နဲ့သူ့ရဲ့ရှင်ပြိုင်ဘက်တွေအကြောင်းပြောချင်ပါတယ်။ PHP က web development ဘာလဲရပေါ့ဟုတ်နော်။ web develop လုပ်ဖို့အတွက် server မှာ back end ကျွန်တော်တို့ website ကို back end develop လုပ်ဖို့အတွက်အသုံးပြုတာပေါ့နော်။ server နဲ့ခြေစပ်မယ်ပြီးတော့ database နဲ့ခြေစပ်မယ် data တွက်ချက်မှုရှိမယ် user authentication တွက်ချက်မယ်ပြီးတော့ user authenticate ဖြစ်တဲ့ user alike level alike data တွေကိုပေါ်ပြမယ်။စသဖြင့် server ဘက်မှာ PHP ကအလုပ်လုပ်တယ်ဆိုတော့မိတ်ဆွေတို့နော်အချက်ပြတော့ TVP ဖြစ်လိမ့်မယ်နော်။အဲ့တော့ PHP လိုပဲအခြားပါတဲ့နေရာမလုပ်နိုင်ဘူးလားလုပ်နိုင်ပါတယ်ကျွန်တော် Power တို့ Active Server Page ဖြစ်တဲ့ Microsoft ရဲ့ ASP.NET တို့ဒါတွေကလည်းသူတို့ Core Fusion လို့ Core Fusion ဆိုတာဈေးနည်းနဲ့ကြည့်ရ PHP နော် PHP ရဲ့ Page မပေါ်ခင်ကပေါ်တာ Core Fusion တို့စားဖြစ်ဒီလိုဘာတွေရတယ်လဲရှိတယ် PHP လိုပဲ Backup Server မှာအလုပ်လုပ်နိုင်တဲ့ဘာတွေရတယ်ပေါ့နော်အဲ့လိုပဲကျွန်တော် Java EE လည်းကျွန်တော်တို့ရှိတယ် Java EE လည်းရှိလို့နောက် Python JM Go နဲ့ Node.js ဆိုပြီးတော့ရှိတယ်နော်အဲ့တော့ PHP ကဒီဖွင့်ရနေရှင်တော်တော်များများထက်အမြဲတမ်းမြင့်နေတာမိတ်ဆွေတို့တွေ့ရနေပြီတော်တော်များများထက်ဆိုတော့ဥပမာပေါ့ PHP နဲ့ Power နဲ့ရှင်ပြီးတေချာပါပဲဘာတူမဆိုခုခေတ်မှာ PHP ကိုရွေးသွားမယ် Microsoft Active Server Page C# တမားတွေကလွယ်ရင်အားလုံးက PHP ကိုပဲရွေးလိမ့်မယ် Core Fusion တမားတွေကလည်းတခြားတွေပဲ Core Fusion ကအခုဆိုပျောက်တော့လောက်ရှိနေပြီ PHP ကိုပဲရွေးလိမ့်မယ်ပြဿနာမရှိဘူးဒီထိ PHP ကကောင်းနေတယ် G2E နဲ့ရှင်ပြီးတော့ PHP ကို PHP ကိုရှင်တဲ့ခါမှာ PHP က G2E တမားတွေကသူကဘာလို့လဲအခုကျွန်တော်ပြပနိုင်ငံတွေမှာတော့သူက stable ဖြစ်တဲ့လုပ်ငန်းစဉ်တို့ banking လုပ်ငန်းစဉ်တွေတန်ပေါင်းများစွာပေါ့ဗျာဟိုလူပေါင်းများစွာကျွန်တော်တို့ဟို website ကိုဝင်ပြီးအသုံးပြုနေတဲ့ website တွေလုံခြုံရေးအရေးကြီးတဲ့ website တွေကတော့ G2E ကိုယူရကြတယ်PHP ကတော့အများစုအားဖြင့်အသုံးပြုရောဗျာဥပမာပေါ့ G2E ကကျွန်တော်တို့15000ခန့်လောက်အသုံးပြုရင် PHP က85000ခန့်လောက်အသုံးပြုတယ်အဲ့တော့ G2E ကတော့မကောင်းဘူးတော့မဟုတ်ဘူးအခုတည်းကမိတ်ဆွေတို့ကျွန်တော်တို့တွေ့ဘူးတယ် internet banking တွေအခုငွေထုတ်တဲ့ set တွေဒါတွေအားလုံးကအသုံးပြုပြီးတော့ server နဲ့ update လုပ်တယ်ငွေကြေးရ update လုပ်တာတွေအားလုံးကကျွန်တော်တို့က G2E နဲ့ပဲအလုံးလုံးနိုင်နော် okay လုံခြုံရေးအရင်ကောင်းတယ်ပြီးတော့ threat တွေအများကြီးခေါ်သွင်းရတယ်လုပ်ငန်းစဉ်မျိုးဆို PHP ကမကန့်ဘူးလေနော်အဲ့အချိန်ကျတော့ G2E ကိုရွေးရတယ်ဒါပေမဲ့ loss တွေကျွန်တော် currently ပေါ့ဗျာ website ပေါ့100ရှိမယ်ဆိုရင်90ကတော့ PHP နဲ့ရေးထားတာအခြား30ရတာဒီဘက်ကဘာလဲရနေရေးထားအောင်နော်အဲ့တော့ G2E ကမကောင်းတော့မဟုတ်ဘူးဆရာကြီးပါပဲဒါပေမဲ့ PHP နဲ့ရှင်ကြတော့အသုံးပြုမှာနည်းတယ် G2E နဲ့ website တွေကတော့လုံခြုံရေးအရေးကြီးတဲ့အထူးကုမ္ပဏီအကြီးကြီးတွေတုံးတာပေါ့ဗျာနော် G2E ကိုโอเคအဲ့မှာကျွန်တော် Python နဲ့ PHP နဲ့ရှင်းဖို့ရောက်လာပြီ Python ရဲ့ Django framework ဒီ Django လား Django လားဘယ်လိုထွက်တာလဲမသိဘူးအဲ့တော့ဒီဟာနဲ့ PHP နဲ့ရှင်းရင်တော့ Python တမားတွေကတော့ PHP ကိုနည်းနည်းအထင်သေးကြတယ် Python ရဲ့ Django ကိုပဲအကောင်က Django ပေါ့ဗျာနော်အဲ့ Django framework ကိုသုံးပြီးတော့ပဲသူတို့က deploy လုပ်ကြတယ် popular ဖြစ်တာကတော့ Django နဲ့ပတ်သက်ပြီးတော့သုံးတာ10ရောက်လောက်ဆိုရင် PHP နဲ့ပတ်သက်တာသုံးတာအယောက်90လောက်ရှိတယ်အဲ့ထက်တော့များပါတယ်95လောက်ရှိတယ်ပေါ့နော်okay python တမားတွေက python ရဲ့ django framework နဲ့နှစ်တက်နေကြတယ်နော်အဲ့တော့နောက်ဆုံးတစ်ခုကျွန်တော်ပြောချင်တာကတော့ headdeep node.js node.js နဲ့ php ရှင်တဲ့ခါကြရင်တော့ php ရဲ့ဟို php ရဲ့ဘယ်လိုလဲထိုင်ကောင်ကရွေ့သွားတယ်နော်ထိုင်ကောင်ကရွေ့သွားတော့ node.js ကိုမရှင်နိုင်ပါဘူး php နဲ့ node.js ကအစတရာပုံမြန်ပါတယ်အစတရာပုံမြန်တယ်တရာရာခိုင်နှုန်းအပြည့်ပုံမြန်တယ်နော်အစတရာပုံမြန်တယ် node.js ကအဲ့လိုပဲကျွန်တော်အခု youtube တို့မိတ်ဆွေတို့ favorite youtube တို့နော်ကျွန်တော်တို့ဘာနဲ့ပတ်သက်ပြီးလို့လဲဆိုတော့ငွေကြေးနဲ့ပတ်တိုင် PayPal တို့ YouTube တို့ PayPal တို့နောက် Yahoo တို့အားလုံးကဒါတုံးထားတာ Node.js တုံးထားတာမင်းတို့ YouTube ကိုကြည့်ရမလားကမ္ဘာမှာတန်းတဲ့ချီရောလူတွေ YouTube ကိုဝင်ကြည့်နေတာအဲ့ဒါအားလုံးထိန်းချုပ်တာဒီ Node.js နဲ့ server side ကို client side ကို JavaScript framework ဖြစ်တဲ့ Node.js နဲ့ထိန်းချုပ်တာနော်အခုနောက်ပိုင်းနာမည်ကြီးလိုက် Mixer ဆိုတာလဲ Node.js ရဲ့ AngularJS ရဲ့ Express.js ရဲ့ MongoDB ရဲ့တွဲပြီးအလွတ်လုပ်တာနော်အခုနောက်ပိုင်းတော့ kit ကပြောင်းသွားရင်အားလုံးက Node.js ဖြစ်လာပြီဒါပေမဲ့ Node.js ကလည်းအားနှစ်ချက်တစ်ခုရှိတယ်အဲ့အားနှစ်ချက်တစ်ခုကြောင့် PHP ကိုဆက်ပြီးအသုံးပြုနေလူတွေလည်းရှိသေးတယ်ဒါပေမဲ့ real time data streaming လို့အတက်ပါအဲ့အချိန်မှာဆိုရင် PHP ကသုံးလို့မရပါဘူး Node.js မှာသုံးလို့ရပါတယ်ဒါအောင်မိတ်ဆွေတို့သဘောပေါက်ချင်မပေါက်နိုင်မယ်ဒါနောက်ပိုင်းကျရင်တော့ Node.js ရဲ့အနှစ်တာရတွေကိုသိလာမယ်အခုကျွန်တော်တို့လည်းတော်တော်များများတော့ကျွန်တော်တို့ website တွေအားလုံး node.js နဲ့ရေးနေတယ် real time data streaming gain တွေအားလုံးလည်းကျွန်တော်တို့ရေးတဲ့ gain တွေအားလုံးလည်း node.js နဲ့ရေးတယ်အဲကြုံရင်ကျွန်တော်တို့ရဲ့ company မှာဝင်ကြည့်လို့ရတယ်ကျွန်တော်တို့ရဲ့ sentinel code company private မှာတင်တဲ့မှာလည်းလာပြီးလာကြည့်လို့ရတယ်ကျွန်တော် node.js နဲ့ရေးထားတဲ့ project တွေနော်အဲတော့ node.js ကတော့ php ကိုတနာရတယ်လို့ပြောလို့ရတယ်အစင်မှာရှိတယ်သို့ပေမဲ့ node.js မှာလည်းသူက condition တစ်ခုရှိပါတယ်အဲ့ဒီ condition ကြောင့်ပဲ php ကိုဆက်သုံးနေရတဲ့အခြေအနေမျိုးလည်းရှိတယ်နော်နောက်တစ်ချက် node.js ကိုကျွန်တော်တို့ပြည်ဝင်မှာကြွန့်ကျင်မှုမရှိသေးဘူးလုံးဝ
ấy cho mình cho PHP với Ardan này ra đấy, PHP với miền Phú này ra, ok nó, ấy nó hồ bây giờ lưu ý, bây giờ lưu ý là từ chuyên gia này bảo là từ tiền này bảo là từ team commission này bảo là cháu mình bây giờ đấy, nó đâu chỉ là một bây giờ, ấy cho mình làm cái gì cũng bị rồi mà rồi, làm cái cái bảo là mà rồi cháu lâu khó ra, PHP mà này nó đâu chỉ là mà bùng nhà vào đấy lâu khó ra, bây giờ xin nó nhà thôi này, nó đâu chỉ là mà bùng nhà vào đấy, PHP mà nó đâu chỉ là mà là cả này mà, nè. Ở đó, nó đó chỉ là cái PHP phụ mẹ có, làm cái mà nó cho mình tìm ra được đâu.